ไปเรียบร้อยแล้วเดี๋ยวเราต้องมาคุยเรื่องนี้แล้วบ่ต้องมาแล้วบ่เสร็จแล้วแกอ่ะบ่จิตาบ่เสร็จแล้วมีมุล่ะเสร็จแล้วมีมุเลยบ่คุยมีบ่คุยมีบ่คุยมีส่วนเหมียวไปมาดูผู้แก่ล่ะนี่เออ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 เ
သာသင်ကျောင်းကဘယ်အတန်းကျောင်းရှိတယ်ခဲ့အဲ့ဒါကြီးမေးမယ်ဘာအရကရှိပါလဲဗျအဲ့အရကရှိတယ်ဟုတ်ကျွန်တော်ကပြောတယ်အဲ့ဒါကြီးသူ့အထောက်အပံ့ကြည့်တယ်ခဲ့ဒါကကျွန်တော်နိုင်ငံပြောင်းပါပါဟုတ်လားဟုတ်ပါဗျာတော်ပြီတော့ဆရာမကြီးကပေါ့ပါဆရာမကြီးကတင်းတော့မှာဒါဟုတ်ဆရာမကြီးဆရာမကြီးပါဒါတူတာတူတာပါဆရာမကြီးနော်ဒါကကြီးနေတာမေးလိုက်မေးပြောနေတာဟုတ်ပါကျွန်တော်ဒမေးပြတာဝေးသေးတယ်ဝေးကြည့်လက်ဝေးကြည့်လက်ကဲမေးကြည့်ရအောင်ဟုတ်လားဟုတ်ပါလားဟုတ်တစ်ခေါက်ကစီးရင်လည်းကောက်ပြီးလည်းကြက်တော့မွေးကျင်လို့ရတယ်ဟုတ်ပြီကွဲပြတော့ရလားသမီးကြီးကရောဆင်းကြီးကကြီးကြီးစားတဲ့ကတော့တရားတော်ချက်မလို့တဲ့တော့ဆိုပြီးတော့မလာဘူးစတော့စားတော့လာတယ်စားတော့မလာဘူးလာတော့ဝက်လာတော့ကြက်လာပါလားအဲဒီကရောတင်းတာဘာမလာရောရပြီလားမေးတာမရသေးဘူးကောင်းပြန်ပြီရတော့တင်းပြီလားနောက်ပြီးတော့ကံကိုကျွန်တော်ရေကံပြင်ဖို့တင်တာတော့ဆယ်မျိုးကနေပြီးတော့လာပြီးအချက်လက်တောင်းလို့ကျွန်တော်ပို့ပြီးတယ်ကြားလည်းမလာရင်မလာသေးဘူး။အကြီးရင်းဟိုကျွန်တော်ကဟိုကိုကောင်မလားမေးခဲ့တာရင်းရအောင်မှာပတ်စံတိတ်တိတ်ရင်းထွက်တယ်ဒီနေ့ထွက်လာ။ဒီတော့ဒီမှာတရားမထွက်ပါဘူးကွာ။ဒီတော့6ဟာကျော်။ပင်9ဟာ6ဟာရှိပါလိမ့်မယ်။တွေ့ဘူးလား။ဒီမှာတူးပါလားရှိပါလားစိတ်ရတဲ့နှစ်ပင်းတော့ရှိပါလား။ဘယ်တော့ဘယ်နှခုနှစ်ကအဲကျွန်တော်တို့82ခုနှစ်ကဂျာကြီးပေါ့။ဟုတ်ကဲ့နောက်ဒရင်က86ကထွက်ထွက်တော့ထွက်တယ်ဒါမှမဟုတ်ကျွန်တော်တို့ရေရချက်ချင်းသုံးလို့မရဘူးရေတွေပူလာပေါ့။နောက်တစ်ခါတမင်းချက်လို့မရဘူး။တမင်းချက်ရင်ချက်ချင်းအတိုးမြန်နေဝါတယ်။ကျွန်တော်တို့ဒီတောက်ရင်မရဘူးဒါကျွန်တော်တို့သုံးရင်လောက်ပဲရတာချိုးရီတော့ပါတော့တောက်ရီတော့ကျွန်တော်တို့ခုချိန်တော့ဆန်းသွင်းနေရရသေးတယ်ဒါနဲ့ငွေရောက်လာရင်ရှားပါတော့ခက်ခဲသွားတာပေါ့အိမ်ပြန်တော့မယ်ဆိုပါတောက်ရင်ရပါဘူးလားအဲ့တော့ဘယ်လိုလဲလုပ်တာအဲကျွန်တော်တို့လုပ်ချင်တာကတော့ကျွန်တော်တို့ရေတပ်စနစ်နဲ့ဒီရေတွေကိုပဲကျွန်တော်တို့ရေတပ်ညင်ပါတယ်သုံးလို့ရတဲ့ရေဖြစ်တော့ဒီနေ့ပုံရေပါအဲ့ဒါမရှိဘူးခင်ရှင်းတန်တန်ပြီးပါလေဟုတ်ကဲ့ငါများတယ်နောက်တပင်းကဆိုပူတယ်ကျွန်တော်တရက်ကျော်မှသုံးလို့ရတယ်ကျားခင်ဗျာဒီလိုလည်းရတယ်နော်ဒီလိုမျိုးအဲ့ဒီတော့ကျွန်တော်အဆောင်ပြီနော်ကြားရမှာမရတော့ဘူးဒီလိုပါဆက်ရဒီဘာလို့ဘာလို့ဒီရမလဲကျောင်းစာတွေကကျွန်တော်တရားလို့ပြောပြမယ်ကျွန်တော်တို့ကအခုစစ်ဆေးဖို့လာတာပေါ့ကျွန်တော်ကမရိယာတော့ခကြီးစီမှာတမလာကြီးကမလွန်ရောက်တယ်ဟုတ်ကဲ့မလွန်ရောက်တော့တင်းထဲမှာပါတယ်မလွန်မှာကျွန်တော်တောင်းတယ်တမားတွေဟိုလုံးမှုအတွက်ဆိုတော့အမေသားလေးကိုစံတီးတယ်ဆိုပွဲတဲ့စိတ်ကြီးကျွန်တော်လာယူသွားရအောင်လို့ပတ်ကြည့်ပါစို့ဒါပေမဲ့ကျွန်တော်ဒီနားကကျွန်တော်အရင်ဆုံးတက်မှရှိတဲ့တမမဟုတ်ဘူးဒီကဲတော့ဘောဘောလာလာနေရာတွေကအကုန်လုံးဖြစ်နေတယ်။ဟုတ်ပါဘူး။ဒါလားဒီပေါ်တော့သွားလိုက်တာလည်းပါတယ်။အဲ့ဒါနဲ့ပြရာကောင်းတူကိုကိုပါတူဆုံးနေဆုံးနေသွားရခြင်းရတာပါ။ခဏဆူပြီးတော့ကျွန်တော်လုပ်ပြီးနေတဲ့ဥစားလေးချက်ချင်းလုပ်ပြီးနေ။တော့ကြီးတဲ့ပုံကြီးလေးဟုတ်ကဲ့။ကြီးတဲ့ပုံကြီးနောက်တစ်ခါကျတော့မွေးမြူးရေးနဲ့စက်ကြီးနဲ့ချင်းတို့တူးယူတို့တို့ထက်လာအောင်နော်။တူးယူတို့တို့ထက်လာဆိုတာစက်ကြီးမွေးမြူးရေးရှိတယ်။ဟုတ်ကဲ့။မှန်လား။အဲ့တော့ကျွန်တော်တို့ကဒီကြီးတဲ့ဒေတာပုံကြီးမှုဆိုတာရေရကြတော့ဆိုရတယ်ဒါကိုရှိနေရအောင်နော်ဆိုရဆိုတော့ဘယ်လိုပါတီရအောင်နောက်တစ်ခါကြီးကြပါဗျာနိုင်ငံတွေလည်းနိုင်ပါဖို့ကျွန်တော်တို့ကပါတီစားပြီးဒီကောပေါ်ကစားတယ်ပါတီနေတဲ့မဆိုရနဲ့ဆိုင်ဦးဆုံးကျွန်တော်လည်းဆိုင်တာကျွန်တော်ကကျေးဇူးတင်တာပုံပြီးကျေးဇူးတင်တာဒီမျိုးကိုလုပ်ရတာကိုကျွန်တော်လည်းဆိုင်နော်နောက်ပြီးတော့မှဒီပညာတတ်ဖို့ကျွန်တော်လည်းဆိုင်ကျမ်းမာဖို့ကျွန်တော်လည်းဆိုင်နော်လမ်းမဆက်တဲ့ဘူးဒီပါနဲ့ကျတော့သွားဖို့ကျွန်တော်မရကျွန်တော်ကိုယ်ပိုင်တဲ့ memory ကြာသွားတာသွားရတဲ့ကားတွေလိုက်မောင်းပြီးသွားလို့ရလားလေမူကြီးလည်းလုပ်ပြရမယ်ဒီမူရင်းကချောနဲ့သွားလို့မရဘူးစသဖြင့်တော့ဒါလေးကိုကျွန်တော်လိုက်လုပ်ပြီးလိုက်လုပ်ပြီးတော့ဒါကျွန်တော်တို့ကတကယ်တမ်းကြာရင်ပြည်သူစွမ်းအားနဲ့နိုင်ငံတော်တိဆောက်အားဆိုတမလာကြီးရဲ့ပြောနေကြစကားအများကြီးရှိတယ်เนาะဒါကတော့ကျွန်တော်တို့ရင်းဆက်ဆက်လေးကပြောခဲ့တာပါပြည်သူတွေတရားလုံးပါဝင်မှလာကျွန်တော်တို့ကဒါတူးတယ်လားမြင်လားမလဲဟုတ်ကဲ့ကျန်လာတော့အဲ့တော့ကျွန်တော်တို့ကအခုမှယူရင်းဒီလွင့်လူချင်းတွေခင်ဗျားပြောတဲ့ရေးတက်ကြတယ်တော့ကျွန်တော်ဒီကောင်းဝေးကျမှာဘယ်နေရာလောက်ထားတာရှိလဲလို့ကျွန်တော်မိတာအကြောက်ရှိလို့မိတာတနိုင်ငံလုံးတော့မလုပ်နိုင်ဘူးခင်ဗျားဆင်ဟုတ်ပါဘူးလုပ်နိုင်တဲ့အတွက်ရေးတန်းရောင်းစားတာပဲလေဟုတ်ပါဘူးရေးတန်းရောင်းစားတဲ့လူပဲလုပ်နိုင်လုပ်နိုင်ဘူးနောက်ရွာအဆင့်တို့တောက်သွေးရေးစိုက်ကျွေးရေးဒါမျိုးတွေကျွန်တော်တို့ကပြည့်စုံအောင်ဝိုင်းဝန်းပြီးတော့ဘယ်လိုလုပ်မလဲဆိုတာကြံဆောင်ရမယ်နော်
အဲ့တော့ကိုလိုပေးနေတာကိုလိုပေးနေတဲ့အတိုင်းတာပြမှာပဲပြောတာကောင်းတယ်ကိုလိုမပေးနေတာကိုခင်ဗျားတို့သွားပေးပြီလားလဲမှားပါဘူးကိုမလိုပေးနိုင်ဘူးကိုလိုပေးမင်းတာသွားပေးပြီတဲ့အခါကျတော့ကျွန်တော်တို့ကလည်းလူသားတွေကိုစိတ်ထဲမှာထောက်ခင်းနေဖြစ်သွားတယ်ဆိုရင်လှည့်ပြန်ကြရောရှင်းလားဟုတ်ပါတယ်ဟုတ်ပါတော့ကျွန်တော်တို့ကရေသမယ်လို့ရှင်ရေသမယ်လို့ရှင်တော့ရေသရတဲ့နေရာသွားပေးနိုင်ရမှာဟုတ်ပါဘူးဒီလိုနေရာနေလို့တော့မရဘူးလေမှားလားရောပတ်စာထုတ်ပေးတဲ့ရေသအိတ်ထဲတစ်ကောက်ထဲပြီးထောက်ပေါက်လို့ရတယ်ကသွားပေးနိုင်ရမှာကျွန်တော်ဒီစကားကိုကျွန်တော်ပြည်ရမှာပြောပြီးကျွန်တော်တော့ကိုယ်ခိုင်းနေဖြစ်တယ်မှားလားဟုတ်ပါကျွန်တော်နိုင်ငံရေးသမားဘူးဟုတ်ပါနေ၄၆နှစ်သားအိမ်မှာနေပြီး96နှစ်မှာဆက်တက်ကထွက်လာ။ဒါကျွန်တော်ဒီစကားပဲပြန်ပြောပြီးဘယ်ကောင်းမှလည်းစောက်ကူစိုက်။နော်။ကြိုက်တဲ့ကောင်ကဒီရေးနေတာလေရေးကျွန်တော်လည်းပစိုးလာပြရတယ်။ဒီလိုမျိုးနေခဲ့တဲ့ကောင်လေ။ဟုတ်လားသေးတာတော့မကြောက်တဲ့ကောင်တော့ကြာတာပါကြောက်မလဲ။ဒါပေမဲ့ကိုလိုပေးနေတာကိုလိုပေး။ပူကလာပြောရင်လည်းကျွန်တော်လည်းပူကလာမယ်ပြန်ပြောပြီးရေးနေတာရေး။ဘာမှမဖြစ်ဘူးကျွန်တော်။နော်။ဘာမှမဖြစ်ဘူးဆိုတာကျွန်တော်ဒီတက်တာပြီးနေကိုဆုံးဖြတ်ချက်တဲ့ကူဘဝကိုရက်တည်တဲ့ကောင်လေ။မှားလား။တော့ဒါပြီးရင်ကျွန်တော်ရွေးကောက်ပွဲဝင်ခြင်းဝင်ပဲဝင်ခြင်းမဟုတ်ဘူးဒါပေမဲ့ဝင်ဖို့ကျွန်တော်ပြောတာ။နောက်လုံးချင်တာလုံးမယ်။ဘာဖြစ်လဲဆိုတော့ကျွန်တော်အားရပါရ16နှစ်သားအပြီးပြီးတော့အသက်60ကျော်အရင်းနဲ့ခဲ့ပြီ။သူများတို့ရေးလာပါလားတဲ့ဗစတ်တယ်ပြောနေတဲ့အကောင်ကြီးပေါ့။မဟုတ်လား။ဒါသာနိုင်ငံရေးစပက်ကိုတွင်သွားပြီးပြောရင်းနဲ့ဟိုမေလိုဒီမေလိုဆိုပြီးရှောက်ပြောနေတဲ့အကောင်ကြီးပေါ့။တချို့ကအဲ့လိုလိုက်ပြောနေတယ်။စာတော်နေထဲမှာလည်းဒီလိုပဲရေးနေတာ။နောက်ကျွန်တော်တို့ကအားကြေးရကလေးတွေစာကြေးရမယ်။မဟုတ်လား။စာကျက်မှာပညာတတ်ပြီဟာသမရကျွန်တော်ပုံပေးမယ်ပြီသမရဆိုရင်ကျောင်းမှာမရှိလို့ရှောင်းရှိတဲ့နေရာကိုကြွားနေစုနေနေတဲ့ပုံကြောင်းထားပြီးတော့မှအာမြို့ရောက်မြို့ကနေပြီးတော့မှမသိကြောင်းထားပြီးတော့မှဒီဘဝရောက်လာတယ်သူကလည်းပြောလေအဲ့တော့ဒီလိုရွာတွေမှာလည်းအဲ့လိုပညာတတ်တဲ့လူတွေကိုရက်ကိုရောက်ကဲတင်ဆောက်ရှောက်နိုင်တဲ့လူတွေနော်ကိုလိုကလာတိုက်နေတဲ့လူတွေကိုတော့ကျွန်တော်လည်းမဆိုင်ဘူးဆောက်ပြောနေတဲ့လူတွေကျွန်တော်လည်းမဆိုင်ဘူးဟုတ်ကဲ့အားကျွန်တော်တို့ကခရီးတွေဖွဲ့စည်းပုံကြောင့်လည်းမပြောဘူးအာဏာရရှိရဲ့မပြောဘူးနော်ဟုတ်လားတန်းစီကျတာလည်းမပြောဘူးကျွန်တော်ကတန်းစီကျတဲ့ကြက်တလောက်နဲ့ငွေတတ်တဲ့လဲပေဘုလို့ဆရာကြီးကဘုလို့ပေနော်ဟုတ်ကျွန်တော်ရဲ့တာဝန်ကလူသားတွေကိုအားရပြေဝအောင်အသာစားမယ်ငါးစားမယ်ဦးစားမယ်လို့တော့ပါမယ်အဲ့ဒါကျွန်တော်ရအောင်ကျွန်တော်ကကြိုးစားတယ်စိုက်ရပြောတာအောင်ဟုတ်လားကျွန်တော်စိုက်ပြီးပြောပြီးကျွန်တော်ပြန်နှပ်ပေးမယ်ရာဒီယိုမှာလောက်ကြလေးတော့မင်းတို့ကျွန်တော်စုပြီးပို့ပေးတယ်အဲ့ဒါကျွန်တော်မြို့ခေါ်ပြီးစဉ်းစားပြေတာ။ဒါနိုင်ငံသားလွတ်မယ်။ဟုတ်ကဲ့ကျွန်တော်ရာဒီမှာကျွန်တော်လုပ်ပေးနေတယ်။အားလုံးကျွန်တော်ရဲ့တပ်မတော်နဲ့ဘတ်ဂျက်ငွေတွေကလုပ်ပေးမယ်။ကျွန်တော်ကကိုယ်ပိုင်ပတ်စံနဲ့လုပ်စီရင်ဘာမှမရှိဘူး။ရှိရင်လည်းမလုပ်ဘူး။ဖို့ကတော့ကိုယ်မပြနိုင်ဘူး။ဟုတ်ကဲ့။ဒါကများကလုပ်ဖို့ဆိုအမနာချက်ပြောတာ။မှန်လား။နောက်ပြီးတော့ဘယ်နိုင်ငံကမှမပါပြီကိုရှစ်လုံးလို့ဆိုလို့တက်သိမ့်သွားတာမရှိဘူး။ရှိရချာချာမချာတော့ကချာမယ်ပုံမရှိဘူးဘယ်သူမှလည်းမပြောဘူးအဲ့တော့ကျွန်တော်တို့ပြင်ပြင်ပါမှလားသူများနိုင်ငံတော်မပြောတဲ့ဘေးအိမ်ကြီးတော့မပြောဘူးဒါလဲတဲ့နေတည်းတောင်းတာနဲ့တောင်းတာကိုဝါသာလို့ပြတဲ့ကောင်ကနေနေပါပါပတ်စံချပါရင်ပြေးမယ်ဆောက်မယ်ကတရီနဲ့ထွေးခဲ့မယ်ဘယ်တော့ပဲရှိနိုင်ငံတကာအခုကျွန်တော်တို့ဆက်တော့၃နှစ်ခွဲရှိပြီဘယ်ကောင်မှပတ်စံကိုပုံပေးပါမယ်ဆိုတဲ့ကောင်တယောက်မှမရှိအကျိုးအမြတ်ရှိဘူးပေါ့လို့ပြောဆိုတာရှိအဲ့တော့သူများတွေပြောနေတယ်ဘယ်သူကတက်ရင်ဘယ်သူအာဏာရရင်ဘာတွေရမလဲဆိုအလကားပြောနေတာယူလို့ပြောနေမှလားယူလို့ပြောနေတာအကောင့်ဆိုရင်ဒီကရိုးတရားကိုပြောခင်ဗျားတို့နဖူးပေါ်လက်တွေစဉ်းစားကိုယ့်အမိတော်မှာဟုတ်လားနွားနွားအမိမဟုတ်ဘူးနွားတော့ခေါင်းနဲ့ဆောက်မှာသုံးနေချက်ဆောက်မှာနွားကနှုတ်ချတယ်ဒီတိုင်းနဲ့သွားဆိုအမြောက်ကြားရတယ်လားအမေနဲ့ဒီတိုင်းပဲနော်ကျွန်တော်တို့ကိုယ်ချက်တော့ပေါ့ကိုရရမယ်လူတွေကြီးပဲဒီအချိန်မှာအမေတို့သွားဆိုပါရဲ့ခါအဲ့တော့ကိုကျောင်းကိုကိုလျှောက်ကြရမယ်လူတွေဖြစ်နေပြီဘုကလမပြောနဲ့ခင်ဗျားတို့ကိုလိုကလမပြောနဲ့မပြောရင်တရားမှလုပ်မပြီးဘူးတရားမှလုပ်ပေးလို့တိုင်နေတဲ့နေရာတိုင်လို့ရတယ်ဘမကတော့ဘာပေါင်း6000ခွဲရှိတယ်ကျွန်တော်3000နဲ့6000ခွဲမကုန်ဘူးနော်ဒီရွာလုံးမပေးလို့ဒီပြည်မှာလုပ်ပေးခဲ့ပုံပေးခဲ့ဒီရွာကတော့တိုင်လို့မရဘူးကျွန်တော်မရောက်သေးလို့ပါပြောလိုက်ပါရှင်းလားနော်အဲ့တော့စေတနာပြအောင်တော့ခင်ဗျားတို့မပြောနဲ့ခင်ဗျားတို့လိုလူမျိုးတွေနဲ့တနိုင်ကလုံးပတ်ပြီးကျွန်တော်ဆက်လာတာနော်ဘာစကားမှနားမလဲတဲ့နာဂတွေမနေ့ကမှကျွန်တော်လေးနာမစင်းလာရရင်မစင်းလာအဲ့တော့အစိုးရရဲ့စေတနာကိုခင်ဗျားတို့နားလည်ရမယ်ပြည်ပြပါတီရောရောရောစောက်ရမယ်ကောစောက်ပြောတယ်ခင်ဗျားတို့နားလည်အောင်လေကြောင်းကျင်နဲ့ရောင်ခရုဆိုင်အဲ့တော့ရွာသားတွေနဲ့စကားပြောနေတာရွာသားလိုပဲကျွန်တော်ပြောမယ်ကျွန်တော်ကရွာသားပဲဖြစ်တယ်စစ်သားပဲဖြစ်တယ်အခုစနေကပြောလိုက်ပြီးကျွန်တော်နိုင်ငံရေးသမားမဟုတ်ဘူးကျွန်တော်ကိုရွေးကောက်ပေးကြတယ်ဘာမှမရင်းနဲ့လာတော့ဘာမှခဲ့ခဲ့ရတယ်မှာတော့ဒီနေ့ကျွန်တော်လဲလိုက်ရပါတယ်ကျွန်တော်တို့အဲ့ဒါသိအောင်လို့ကျွန်တော်ပြောပြတာရေကျွန်တော်လုပ်ပေးနေတာတွေကိုကျွန်တော်ဆီကနေတိုင်းမှုချုပ်နှစ်ယောက်ရှိတယ်နွားတွေငါးတွေပါးတွေကျွန်တော်လုပ်ချင်တယ်လုပ်ပေးနိုင်တဲ့ဥစ္စာတွေကျွန်တော်ချက်ချင်းလာလို့ကျွန်တော်ရောက်ခဲ့တဲ့ဂျွာတိုင်းချက်ချင်းလုပ်ပေးတယ်ဘာမှကျွန်တော်တခါတည်းရောကျွန်တော်တိုင်းလာပေးတယ်မှာပတ်သက်တာကလေးရှိခဲ့တယ်ဒါပေမဲ့ကျွန်တော်နားတခဲ့တဲ့
别当六百万手里，打的空家来的，这个太过便宜了，他没在这里往外嘛搞。阿鲁信了呢？是啊。把那那些他妈妈的烧锅没生意，他都把他这弄了。啊，不就欧米，不就欧米就是，那个那边就八爷爷的话就有，没工标了。喏，现在拿就拿标了，别人别不单干一把地方照顾。好了，把咱的锅盖都奶奶就弄翻，你都没有搞。哎呦，看那路地方表面，老清老没老清的，看那路呢，就那路呢，爸妈没生意，就那比度在那头不就都这个。把路金那边没的，不管要嘛没的，哎那路金的，哎那的，李龙路金，新路没的，格林西亚西的，喏，格林西亚西的，哎那新路没没，把这那欧南亚路金的，给他打出来搞米，这那我不上哈老板办了的，他们欧南亚路金的属于哎那没有，这那欧南亚没有，你不上他家来赔给没，他们都有啊没有，这那我有啊都有啊不老赔没的，这那把干那些不行，这那把那的乌山的，这那把奶那奶那的乌镇的家来赔给没。mana ini usaha wujud no, atau wujud jahat no, baca ni piye no, jono pasal ni jaman belum belum ya, tapi teman ayah wujud dia, dia ni dah utah utah tahun ni deh, jadi ayah ayah ni, mama mampir ke no, mampir ke ni, mesti kumpul no, lupa ke no, jadi jenis apa tu lupa, sering jalan, nak kalau bini na, wujud dia ane na le, ane na jono lupa, jono cakap apa bini na belok, jono tinggal bini belok, tinggal mesti tinggal tinggal bini belok。不会玩的，一玩的，你别如果玩的跑兵嘛，就是叫那跑兵嘛，就给你，他们那嘛反正就嘛怕你，叫那跑兵都没有。那叫那路路啊，干呀，那可能路哪里用标标了，谁在哪使用标标了？叫那兵兵怕不着路，路来我三大部分标的，叫那兵兵啊，三大部分，叫那忙那嘛雇佣人不要。你看不着，叫那路兵哪兵哪里不要？你叫那人家那嘛单位厂长那里搞标标。好了，现在喏，那个那路打地下那块那个目的，就是那么要嘛，地下路就那个，家里呀那，生意嘛，厂子那批路，地下那里干嘛生意有？那个有那个啥子那边？那个有那个是嘛？古镇里的收下不嘛？收下来搞收下嘛呗？把咱那做路呗，做了再嘛呗？那个那个嘛，地路跟建筑的，收下我三千来搞咯，不啊没收钱的，那路收下吹没吹？那边，喏，那个没路地下面包你呀，叫你来搞的，叫。好了，接住了嘛嘞！别，他妈的，别给人，别买，你别给人呀！他妈的，哎呀，要的是啥物？好嘛，银行嘛嘞！比如说啊，比那个那第三方出的啥物银行的，好嘛，别给人发的。啊，他说今朝我几百八万六六没有嘛？啊，他妈的，不要表达，俺恁那在叫，俺恁那在叫，人家的小表的。今朝我他家嘛，咱那头不就不好嘛？咱那表的就好交给他呗。他八万没交的，我叫少有的表的。好了，他妈的少有的表达没有呢？啊，你我老早要的那六万五。哎，这个也不用上班，还是那个上班。妈了，哎，表也不留在那个，是那个，你那也不留房子，是那个房子。现在爸爸老爸爸，我毛大，你那在毛大楼里边表里边住啊？把楼楼里来，看哪路真的都是跑跑了。妈了，妈那那个姑娘，姑娘吧，姑娘吧，别说呀，这把姑娘，那个多了。阿拉阿妈叫，看哪路地面，哎，得要得些老姑娘呀，得要，妈妈没呀，得要爸爸没去。那么老早嘛，别在那这里啊，俺们一路在那里打呗，去了。这伢伢大爷们，老嘛别在那边去，俺俩跟那都一样。就那年年啊，就那就那表弟兄弟那里，俺们就不管爷俩把爸妈把姑妈不好做，家务来来了，这点话不能。就那我讲的是别人那边，是别人不要表弟。我来来拿来，我表弟要给，多少米要的，多少米要没来我这里。妈了，俺一点多少米啊，俺一点多少米，我们皮不够，俺俺毕竟是老了。你那个地瓜种地几路了？地下来，那五六间的地下来，我们弄啊。好了好了，今天我们。